တော့တားဆီထဲမှာဒီလိုမျိုးအမှန်တကယ်ဖြစ်သလိုမျိုးအဖေအပြစ်ဝစိတ်နာပါဘောအဲ့လိုမျိုးဖြစ်ပြီးတော့အဲ့မှာငိုတဲ့ခန်းဆိုလဲတကယ်ငိုပါဘောဟုတ်တာတားဖေးရဲ့ကာရီတာကိုကြောင်းနည်းနည်းမုန်းသွားမှာဘောဟုတ်တာတော့ကလည်းနည်းနည်းအဲ့လိုမျိုးဆွဆွဲရောအပြင်မှာဆိုတော့နည်းနည်းမုန်းသလိုဖြစ်တာဘောဟုတ်အဲ့ပိုင်းတင်တဲ့နေ့မှာသဝူမောင်စုရဲ့ကာရီတာကိုတရုပ်ဆောင်ခဲ့ရပါတယ်။အဲ့မှာအတွေ့အကြုံတွေကတော့အမတ်တရရတော့အများကြီးပါဟုတ်။ဟုတ်၊သူကကြောင့်ကာရီတာကကြောင့်တယောက်ပဲလိုပါဆိုတော့သာကသာတန်းညီနဲ့ဟိုသာဟိုဇွဲထုနဲ့ပို့ပြီးတော့ရုပ်ရှင်ရိုက်ကပို့ပြပါတယ်ဟုတ်။ဆိုတော့အိတ်ကာရီတာတစ်ခုရဲ့အတွက်ကြတော့ဟိုတသားတို့နှစ်ယောက်ထဲကမှတယောက်ကိုပြီးချေတာလား။ဒါမှမဟုတ်သသားတယောက်ထဲပဲဟိုအရင်ကတည်းကပြီးချေတာလား။အော်တားတယောက်တည်းပဲယူချက်တာပါဟုတ်ဆိုတော့ဒီဇကာလိကရှေ့မှာသားတို့နှစ်ယောက်အတွဲပေါ့နော်ရိုက်ထားတဲ့ဟိုကာဒီဇလန်ထက်ဆိုင်ဘာဘာရိအိုင်ဒီယာကိုဘာရိပို့ပြီးတော့ထူကြမလဲသားတို့ဘယ်လိုမျိုးစိန်ခုံမှုတွေရှိခဲ့အော်အိုက်တုံးကဆိုဘယ်လိုပြောမလဲစပိန်စီးရဲ့အခင်လောကအိုက်တုံးကဆိုအဲ့ဒီအပင်နဲ့အဲ့ဒီရှောက်သောက်လက်ပတ်လိုမျိုးအပင်တစ်ခုပဲအဲ့အပင်နဲ့ခြီးစလုံးနေခြီးပွားရေအကုန်စူးကုန်တာရှိရယ်ဟုတ်ဟုတ်တောက်ရောအဲ့အားလုံးအဲ့ကင်မရာမန်ရောဒါရိုက်တာရောလိုက်တယ်ရောဟုတ်တောက်ရဲ့အပင်ဥပမာဘောဟုတ်အားလုံးတောက်တရုပ်ဆောင်တာဝိုင်းတင်ပေးပါရဲ့ဟုတ်ဟုတ်အဲ့အဖေပေါ့လေသူကအဖေကသူကတောက်ကိုအမြင်နဲ့မုန်းနေတာပေါ့လေသူကဟုတ်ဇလန်ထဲမှာလေသူကအမြင်နဲ့မုန်းပြီးတော့အဲ့လိုစုပူနေတယ်เนาะအဲ့လိုမျိုးဆိုတဲ့အခါကျတော့သူကအဲ့အဲ့ဒီဥစ္စာကိုဟိုအဝင်ဝင်ရပြောင်းပေါ့လေသာသာဘယ်လိုမျိုးပြုဆောင်နေရလဲဒီစလုံးလေးစလုံးလေးပေါ့လေဟုတ်ဒါတကယ်အပြင်ဘဝမှာအဖေကတကယ်မုန်းပြီးဖြစ်နေတယ်လို့မျိုးစိတ်ထဲမှာခံစားပြီးတော့မျက်ရည်ကျရဲ့အပိုင်းနေလဲကို့ဘောက်ကိုစိတ်ထဲကနေမျက်ရည်ကျပြီးတော့လောက်ကပါဟုတ်အဖေတောင်းကိုချစ်ဘူးမလားရတယ်တိုင်းပညာလေးကိုအတိမမပြုလဲတနေတဲ့အောင်နေမယ်ဒါပေမဲ့အဖေအမေရောမနှိမ့်ဆက်ပါနဲ့ဖေရဲ့ဆိုတော့ဇမ္မဝင်ကဇမ္မဝင်တခိုင်းသူသားတို့တရက်ကိုဟိုမနေ့ကတော့ရိုက်ရတယ်သသားတချို့သူအတူပေါ့နော်စပိန်စီးတဲ့ကာရီတာဟိုဇမ္မဝင်ကဆိုလဲအဲ့လိုပေါ့အကြာကြီးရတယ်သူလဲဟုတ်ပြီးရတယ်ပေါ့ဆိုတော့သားရဲ့အမတ်ကြီးရကြီးပြောပြပါဦးဟုတ်အဲ့တချို့အဲ့ယုံခန်းထဲမှာရိုက်ကြရဲ့အခန်းဆိုတဏီလုံးရိုက်လိုက်ကဟုတ်ဟုတ်ဟုတ်ပြီးတော့အဲ့စပိန်စီးရဲ့အခန်းဆိုလဲအကြာကြီးရိုက်ကြတယ်ဟုတ်ဟိုအရင်ပင်မနေတာဘယ်လိုကြည့်လဲခလားအော်တော်တော်ပင်မနေဟိုအဲ့ဒီရိုက်တဲ့ဆင်းနေပြီးသွားပြီးညကြအိမ်ပြန်နေဆိုမောနေတာဟုတ်ဆိုတော့ဒီဇလန်လေးကြီးရိုက်ရတာဟုတ်တသားသဘောကျတာဟိုတသားရဲ့စိတ်ခံစားချက်ကဘယ်လိုရှိလဲဟုတ်ตาအကောင်းဆုံးတော့ကြိုးစားခဲ့ပါတယ်ဟုတ်ဒါပေမဲ့ตาတိတ်ပြီးတော့မကြိုက်တဲ့ဟာလေးလည်းရှိပါတယ်ဒါပေမဲ့ตาဒီထက်ပိုကောင်းအောင်လည်းကြိုးစားပါဦးပါမယ်ဟုတ်ဆိုတော့ဘယ်နေရာလေးတွေကိုမကြိုက်ကြလဲဟုတ်ဟိုဟာဘယ်လိုပြောမလဲနည်းနည်းစကားပြောတဲ့အပိုင်းလေးတိတ်မကြိုက်ပါဘူးဟုတ်မင်းရောက်ချောက်မဟုတ်ဘူးလားမင်းခံလေကောင်းတော့လွှဲချတာလေตาဖြေပြောတာတကယ်ပဲလားမဟုတ်ဘူးဆရာကြီးမဟုတ်ဘူးตาအဲ့စပြီးလုံးဝမခေါ်ဘူးပညာပြောနေရမဟုတ်လူရှိတူရှိမှာအရှက်ခွဲရဲ့ကဒါတနေ့လုံးတရုပ်ဆောင်ကတော့အိမ်ပြန်ရောက်ဟိုဟာဘယ်လိုပြောမလဲပြန်ရောက်တော့မောပါဘောဟိုဟာတခါတလေနိုင်စင်းနေဆို12နာရီလောက်မှပြန်ရတယ်ဒါပေမဲ့ပြန်ရောက်ရင်လည်းချီချီအိမ်လို့မရဘူးမနေ့ပြန်တော့မမီနဲ့အတူဒါရလို့ရချက်ကပါတယ်ရိုက်ကွင်းအပြင်မှာလည်းမင်းကတောက်ကိုဒါရလို့ရတင်ပေးပါတယ်ရိုက်ကွင်းအထက်မှာဆိုရင်လည်းကိုပါမောင်ဘောတားဖေးရတယ်တားကိုဒါရလို့အများကြီးတင်ပြီးပါရဲ့ဟုတ်ဟုတ်ဆိုတော့တတဖေးဖေးအခန်းကြီးကအပင်မဆုံးအခန်းကြီးဖြစ်မှာဆိုတော့တတအတွက်တရုပ်ဆောင်လာတာလीဟုတ်အပင်မဆုံးအခန်းကစပိန်စီဟာစပိန်စီဟာဘောပြီးွားရင်ဘယ်လိုပြောမလဲအဲရုံးကန်းထဲမှာပဲဟွာဆူဆွဲခံရတာဘောအဲ့အဲ့ဟဲ့ပြီးွားရင်အဲအားကစားလုပ်တဲ့အခန်းမှာဟုတ်တတော်မောပါတယ်ဆိုတော့ကတားတော့အမှန်တရားပြစ်ဆိုဟိုဒီဇမ္မဝင်ကဆိုရင်ဟောဘယ်ကန်းဖြစ်မလဲပေါ့။ဟုတ်တားရဲ့အမှန်တရားပြစ်ဆုံးဇမ္မဝင်ကကြောင့်အိဟိုဟာ
အဲ့ဒီဟိုစပိန်စီနေနဲ့အသက်ပင်အစုကြီး6ယောက်ကိုစူးလာပြီးသွားရင်ရေထဲကိုအဲ့ဒီတက်တေကိုသွားရဲအခန်းဆိုရင်အဲ့မှာပူရောအဲ့ဒီစီလဲပြီးလဲပြီးသွားရေနားမှာကစားနေရကန်းစပ်မှာမင်းလုံးဝမတရားဘူးတတော်ဖြစ်တော့ချက်လာပြီဆိုပြီးပြောလိုက်ရတာဟေးရရဆက်တယ်ဗျာဟုတ်တားစီထဲမှာဒီလိုမျိုးအမန်ဒီကေဖြစ်တဲ့လိုမျိုးအဖေအားဖြစ်သွားစိတ်နာပါဘောအဲ့လိုမျိုးဖြစ်ပြီးတော့အဲ့မှာငိုတဲ့ခန်းဆိုလဲတကယ်ငိုပါပါဟုတ်ဟုတ်တားဖေရဲ့ကာရက်တာကိုကြောင့်ဟိုအပြင်မှာဆိုရင်တော့သူများကြီးဆိုရင်တော့ဘယ်လိုမြင်မလဲအဲ့လိုမျိုးဘယ်လိုပြောမလဲအဲ့လိုမျိုးနည်းနည်းမုန်းသွားမှာပေါ့ဟုတ်တားအတွက်ကလည်းနည်းနည်းအဲ့လိုမျိုးဆွဆွဲရောအပြင်မှာဆိုတော့နည်းနည်းမုန်းသလိုဖြစ်တာပေါ့ဟုတ်ဆိုတော့အဲ့လိုသူကနေပြီးတော့အဲ့လိုအတီးကြီးတွေနဲ့ပေါ့လေတကယ်တိုးဆောင်တဲ့အခါကျတော့တကယ် item ကိုဝင်အောင်လုပ်ပါတဲ့အခါကျတော့အဲ့လိုသတ္တငေါ့မီတာတွေပါလေဆိုသတ္တဘယ်လိုမျိုးခံစားလဲကြောက်မိလားအဲ့လိုမျိုးဟုတ်ကြောက်တဲ့အားလေးရှိရဲတကားလေးဆိုလက်ပြီးတုံတုံကဟုတ်ဖေဖေနဲ့မေမေဆိုရင်ကားမရိုက်သေးဘူးတော့ဒိုင်ယာလို့ကူချက်ပေးပါဟုတ်ကူချက်ပေးလို့လည်းကျေသူတမားရဲ့ဟုတ်ဟုတ်တော့အပြည့်အတွက်လည်းကြည်သူတို့မှာအခုလိုမျိုးကောင်းတဲ့ကွန်မန့်လေးကြောင်းလည်းဝမ်းသာပါတယ်ဟုတ်